ื่อนี่นพ่องดีกุนี่จะมักมากนี่เนี่ยนี่ตอนนี้ทงเนี่ยสันนิมาเขาจะอาจจะยารับสิบาทเนี่ยจะมาด้วยจะอุบัติเหตุจะมาWhat?
我的天啊这是出去了那个有的不管你表现了不管了人不管吗你就要见哭杀的离他哭杀的离他你给那家的人杀了干嘛了老爸阿布都干嘛了阿布都干嘛了阿布都干嘛了刚刚超的卡架了อาจารย์เราตัวไปจากไหนเออเรื่องนี้ก็มาไม่ได้กูเลยโอเคนะเออเออเออว่าดูดูเพื่อนดูบอยที่กูเลยอ่ะมาดูไปก็ตอนนี้ก็มาเองนี่แหละแต่ว่ามึงเนี่ยกูไปที่บอยอ่ะจะก็เนี่ยเหรออืมตัวเราแต่แกจะไปกันเลยเนี่ยแต่งานอะไรที่จะเสียกว่าအဲ့ဒါလေးသူကျတော့သတိပါပါလေ။ဂျန်လို့ရဲ့ကိုယ်ကဂျန်ကိုယ်ကိုမရောက်သေးတဲ့ဆိုတော့ကျတော့ဟိုးဝေတော်ကလည်းတောက်ပြန်ခါရပဋိပန္နေသဆိုတဲ့ဒီပဋိပန္နေကိစ္စဘုံကိစ္စသူတိကိစ္စတက်တဲ့တိကိစ္စကိုပါတော့ရေးရတယ်။ကျတော့အဲ့မှာလည်းချီတော့ချီတယ်။သူအဲ့မှာငားမလဲလို့လူဖြစ်ရောက်တာပါ။ပြောတော့ပါ။ဘောပါနာနေလို့ပြောပါမယ်။နာနေလို့ဆိုလဲကျားတော်ကျိုးတဲ့ပရိသတ်တော်ပါရှင်နဲ့သူကြံရိုက်ရတယ်သူကတော့ပုံနဲ့သက်ကြီးတယ်သူကတော့အဲဝိညာရကျားတော်ကျိုးတဲ့ပရိသတ်တော်ပါတာဟုတ်တယ်ဆိုတော့သူသက်သက်ကြီးတိုင်တယ်သူပြောတာဒီဘက်ကတော့သိရတာအတော်သိရသားမှလည်းရတယ်ဟိုပရိသတ်တော်ပါမှာပြောတာလို့သူပြောဘဝအမှုတော်ဟုတ်တယ်အတကယ်တော့ဘဝဘဝလို့ဆိုတာသူတို့ရပါတော့သမုဒိတ္တသာဘဝဖြစ်တဲ့အကောင်းဆုံးကြီးရဲ့ထင်ရှားနေတဲ့အဖြစ်ကိုပဲဘဝလို့ညာတာ။ဥပမာတာမန်လူတွေဆိုရင်တော့မပဲ။အဲဒီလိုကလူဘဝကတော့ခွေးဘဝ၊ငါးဘဝနဲ့အကောင်းကြီးကိုဒီတက်ပြီးကြံတာတော့။အဲဒီတည်းကြီးတဲ့တိုးပြီးတော့ကြတော့သူကဲဓမ္မဘဝပါ။အဲကာဘဝပါ။ကာသဘဝ။လုံးဘဝမှာပြီးတော့တယ်။ကြာတော့ကြာတာပေါ့။ဟုတ်တယ်။အဲ့လိုဝင်ပရမတ္ထသစ္စာကိုအတော်တန်သားပြီးလို့ဆိုရဲဆိုကြတော့ပရမတ္ထသစ္စာတစ်ခုတည်းရဲ့ဟောမင်းသားသိမြင်တဲ့စိတ်လေးတစ်ခုမြင်တဲ့စိတ်မျိုးဟောနော်သဗ္ဗတိခံနေတတိရဏလေးတစ်ခုတည်းမျိုးပဲသဘောတစ်ခုလို့ဆိုတယ်အဲ့လိုမျိုးလို့ပရမတ္ထသစ္စာကိုသိတဲ့သူတည်းတူကြတော့ဒါကဘဝကြီးတိတိကျကျဖြစ်နေတာအဲ့လိုမျိုးလို့ဒါသူပြောတတ်တယ်ဒါပရမတ္ထရဲ့ဘဝကိုပရမတ္ထတော့အခုတော့ဒါဥစ္စာသူကြီးနေတော့တဲ့ခါကျရစီရအားလေသူကြတော့တက္ကသပြေလို့လဲအပြည့်တော့သစ္စာလက်ကတော့ထောက်ပြန်ကြပါလိုက်ဟုတ်ကဲ့ပရမတ္ထရောက်ပါအဲ့လိုဖြစ်တယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါကိုတွေ့ရတာအဲ့တကယ်ကတော့အရိယသစ္စာဘဝတော့ခုနကလိုအကောင်းပလောင်လည်းမဟုတ်ဘူးဒီသေဓမ္မဘဝသေကာဓမ္မဘဝဆိုတာမျိုးလည်းမဟုတ်ဘူးခုနကပရမတ္ထသစ္စာဘဝလို့ဒီစိတ်ကြီးရုပ်ကြီးရဲ့အဲ့တစ်ခုချင်းတိတိမမုံလေးဖြစ်ပြနေတဲ့ဟာလည်းမဟုတ်ဘူးအဲ့ဒါပြောပါမယ်နော်အဲ့တည်းဘာလို့လို့ဆိုတော့လွန်ယူချက်တစ်ခုကိုလှုပ်လိုက်တဲ့အခါမှာအဲ့လွန်ယူချက်ရဲ့ဖြစ်ရကလေးကဘဝကအဲ့လွန်ယူချက်ဖြစ်ရကလေးဆိုတော့ညာကံပေါ့ယူမှုရမျိုးလေးထုတ်လို့ပြောတော့အကောင်းဆုံးဝင်ကြတော့အကောင်းဆုံးယူမှုတွေလှုပ်ယူလို့ဆိုတော့အကောင်းပုံဖြစ်ကြမှာပေါ့အဲ့ပုံကိုအဓိကထားပြီးတော့သင်ထားတဲ့ပုံကိုအဲ့အဓိကထားပြီးတော့ပြောတဲ့အခါကျတော့ဒါကိုဥပပတိဘဝလို့ပြောရပါတော့တာမန်ကမ္မဘဝလို့ပြောတော့ဒါအကုန်လုံးနေခိုင်တာပေါ့နော်ကောင်းကောင်းဖြစ်လာခါရဲဘယ်အားဖြင့်ဒီဒါလူ့ယူမှုမှန်မြောက်ကိုဒါဘဝလို့ပြောလိုက်တာပေါ့ခုကြတော့လူ့ယူမှုမှန်မြောက်ကိုဘဝလို့ပြောမှာဆိုတာတဲ့ဥပပတိဘဝလို့ဆိုတော့လူ့ယူမှုကိုသိချာတော့ပါသူကတော့အဆိုးနေတဲ့ထင်ရှားနေတဲ့လူ့သုကံနဲ့ထင်ရှားနေတဲ့လူဆိုတော့ဒါအတုကံရဲ့ဥပပတိဘဝအာတောကံတွေပဲသင်္ခါရတူဖြစ်တော့ဒါအကောင်းဥပပတိဘဝလေအဲဒါဘဝကိုသိတာပြောလို့ဥပပတိဘဝလို့ပြောတာပါတကယ်ဥပပတိဘဝကခုနကံငင်းกว่าပြီးကြလားအတန်းပုတ်ဘူးလို့ပြောရောပါဒါလည်းပဲဘယ်သူမှပြောတဲ့လိထဖြစ်ပြတော့ဥပပတိဘဝဆိုလို့ရှိရင်ကံပြောတာလို့ဆိုတာကံမဘဝတော့ကံပြောတာမသိတယ်ဥပဝတိဘဝကြရတဲ့အခါကျတော့ဒါကံပြောတာပုတ်ဘူးတခြားပဲအကောပလောင်ပြောတာအဲ့လိုမျိုးလို့ထင်တယ်ပေါ့တကယ်ကတော့ဥပဝတိဘဝလည်းကံပြောတာပဲ
กรรมบวชเนี่ยบอกเราเลยอุปปาติบวชมาတော့ပါတယ်ပြေသောကာရဘဝလို့ဆိုရင်ခန္ဓာ၅ခုရတဲ့သူရဲ့ဘဝအဲဒါသိလိုက်တာပဲပေါ့နော်ခန္ဓာ၅ခုရတဲ့သူရဲ့ဘဝလို့ဆိုတော့ခန္ဓာ၄ခုရတဲ့သူခန္ဓာ၃ခုရတဲ့သူကြီးမပါတော့ဘူးပေါ့နော်အဲဒါမှမဟုတ်ကာမဘဝလို့ပြောလို့ရှိရင်ဟောယူပဘဝအာယူပဘဝနဲ့ဟောဆိုင်တော့ပေါ့နော်အဲဒီလိုမျိုးလိုသူရည်ရည်နဲ့အကန့်အသတ်ပေါ့မှာပြည်ပြီးကြလားဒါသူပြောတာဖြစ်တဲ့အတွက်ဒါကိုဥပပတိဘဝလို့သူပြောတဲ့ပေါ့မှာတကယ်လို့အာသတုဩကာရဘဝလို့သူပြောလိုက်တယ်သတုဩကာရဘဝလို့ဆိုရင်ကာမဘဝမရတော့ဘူးဥပဘဝလည်းမရတော့ဘူးခန္ဓာ၄ခုညတာရှိတဲ့သူရဲ့ဘဝပဲလို့ဆိုတော့အဲ့ဒီခန္ဓာ၄ခုပဲရှိတဲ့ဘဝလို့ဆိုတော့သူ့ဘာလို့လဲကံနဲ့တကယ်တော့အာယိပကံဟိုးရဲ့သူတို့ကာရဘဝလို့ပြောလိုက်တာပေါ့။အဲဒီအာယိပကံနဲ့တောက်တဲ့အခါကျတော့ဒီပကံမရတော့ဘူး။ကာမကံနဲ့မရတော့တာပေါ့နော်။ကာမကစစ်ကလေးချက်လို့တောက်တယ်။ဟုတ်ကဲ့။ဒီဘဝရင်းနဲ့သူအဲ့ဒီကြာတောက်တဲ့အခါမှာဟုတ်ကဲ့။ဒီဘဝကိုသူကလည်းပုံမှန်ပါလား။ဒါနဲ့ကျမဆိုအဲ့ဒီကာယလို့ပြောမှာပောက်ကလာပောက်ကလာအဲ့ဒီလိုလုံးလုံးတဲ့အခါတကယ်ဒီဘဝနဲ့သူမတိလေရောတလားလို့ညွှန်ပြရပါခင်ဗျာ။တကယ်တော့ဒီဘောင်းပဲတော့ကဲရေတော့မြင်ဘူးရအမြင်စားလို့တောင်းတယ်ဒီလိုဆက်ရပြောမယ်တကယ်ချူရဲပြတ်တဲ့ရေကျိုးရတာဒီကိုပဲမကျော်ဆက်ကြည့်မှတော့ပြီးတယ်ချူရဲစားလို့တော့ပြန်စားပါဗျာဟုတ်ကဲ့ကျိုးလည်းပထမဆုံးတောကျောင်းနေတဲ့နှစ်ကကျုပ်တောကျောင်းမှာအဲနည်းနည်းဒီကျောင်းတော့ကျေပါလေဒီကျောင်းတော့ကာရဝိစမတ်ခင်ပါလေအဲဒီတော့မှနဘဲပင်နဲ့တုံလေးနားပဲတော့ရှိတယ်ဒါပဲနဲ့တုံလေးနားပဲတော့ရှိတယ်တပည့်တွေကလည်းသိသိလူတွေမဟုတ်ပါဘူး။ဓာတ်ပင်ကလည်းသိသိလူတွေမဟုတ်ဘူး။အထူးအဖြင့်ဓာတ်ပင်ကတော့ဘိုးမသိဘူး။အဒီလားတော့ပဲမြင်တော့တယ်ပေါ့နော်။အဲလိုဆိုတော့တပည့်ပင်ကတီးတဲ့တပည့်ကြီးပေါ့။အဲခုနပြောခဲ့တဲ့ဒီပေါင်းပင်ကတီးတဲ့ဒီပေါင်းကြီးကိုအဲ့ကြမှာကြုံလိုက်တွေ့ဘူးလား။ကျွန်တော်တို့ကပို့တင်ထားတာကအဲ့ဒီပေါင်းပင်ရဲ့ကြားတာကသူကတည့်တဲ့ပေါ့ကြည့်နေတယ်။တည့်တဲ့ကြားတာသူ့ကိုမဆိုင်ဘူး။ဆိုင်ဘူး။ဒါတော့သူခါရတဲ့တမပြောပါမလဲကြား။သမားရဲ့လူဆိုင်လူဆိုင်တော့သူကသမားလေးကိုပြောပြတာသူကတော့သူမျိုးတွေကဒီဘောင်းကိုသူမသိဘူးလို့ထင်ပါကြဒီဘောင်းပဲဆိုတာဒီပင်ကြီးကနေထွက်လာတဲ့အဲ့ဒီတော့ဆိုတော့ထွန်းတဲ့အကြိုင်တစ်ခါလို့သူထင်တာပါဗျာဟုတ်တော့ထွန်းတဲ့အကြိုင်တစ်ခါပေါ့ထွန်းတဲ့အကြိုင်တစ်ခါဆိုတာသူကဆိုသူတို့နှမ်းပြန်တိုက်တယ်ဆိုတော့နှမ်းကအဲ၄ညောင်းပဲရှိတယ်၄ညောင်းပဲရှိရတော့၆ညောင်းနှမ်းဖြစ်လာအထွန်းလာတယ်အဲလိုချောင်းမြောင်ကြောင်းနန်းကြည့်တဲ့ပြီးတဲ့နန်းစဉ်ရဲ့နန်းကြည့်ကိုကြည့်တာအဲ့ဒါဒီကိုကျဲနောက်ထပ်ကျချောင်းမြောင်တွေပဲအဲဟိုရင်ပြီးမယ်ပေါ့ဗျာတော့တထွန်းလာကြတကယ်တော့အဲ့ဒါအဲ့လိုမျိုးလိုထွန်းလာလို့သူပြန်ပုံရနေကြဗျာဘယ်လိုမှမပေါ့ဗျာတဲ့ပြဲပြဲနဲ့ဒီဘောပေါ့ရင်ဒီဘောဟာတဲပေကထွန်းသွားတာလို့သူ့ရဲ့စာထဲမှာပြောထားပုံကအဲ့ဒီတိုင်းကြီးပြီးတာဒါဆိုရင်ရဲ့ဒီလိုကမှဒီဘက်ကနေခန္ဓာကိုပြည်ပြောင်းပြည်ရအကွက်သေးတယ်ဆိုလို့ယောဂနဲ့အတူတူလားဆိုအတူတူပေါ့ဟုတ်ကဲ့ဒါပေမဲ့ယောဂကဒီဘက်ကျွေးပြီးတော့စသစ်တာလားစသစ်တာပုံစံအနှစ်သာရပြည်နေတာလေဟုတ်ဒါဒီဒီဘောင်းကိုပြည်နေတာလားဒါကယောဂနဲ့ဟာသိကိုစတဲ့ဟာလို့ပြောစတဲ့လို့ဟုတ်ကဲ့ယောဂကအတွင်းထဲကထွက်လာအပြင်ဘက်ကပြည်ကြည့်တခုလူမကရောက်လာတာဥပ္ပါဝဲပေါက်ဝဲပိုးကအပြင်ဘက်ကနေပြီးတော့ကဲရောက်လာတာပေါ့ဗျာဥပမာကျုပ်အပူချက်ပြီးသားတယ်ဒါပဲဆိုကျုပ်အသွင်းထဲကနေပြီးတော့အကားရက်လာတာပေါ့ဗျာအပြင်ဘက်ကအပူတစ်ခုတင်းရောက်လိုက်တာလေရတယ်ဆိုတော့အဲကျုပ်ကနေပြီးတော့မကြည့်နိုင်မပြီးနိုင်ဖြစ်ပြီးသားလားကျုပ်ကသူ့အဝင်ပြီးတော့ဒါတောက်တော့ခံထားတော့တာပေါ့ဗျာအဲလိုမျိုးလိုပဲဘယ်ရာသီယောဂါလို့ဆိုပါတော့ဒါအပြင်ဘက်ကနေပြီးတော့ပဲလာတာပေါ့နော်ဒါပြောလို့ဆိုတော့ပါရဟာအေကအဲ့ဒါလိုပြောရတာဒါလည်းကဒါဆိုကျတော့ကမှတပည့်မှာဟောရတယ်ဒီမှာဒီမှာလေးပြောတော့ဟုတ်ကဲ့ပန္နိုင်လည်းပါလာတော့အာဓိသတာပုရိသတာဟုတ်ကဲ့ဟောဟုတ်ကဲ့ဒါလည်းကျေကိုမောင်ဟုတ်ကဲ့ဟောဘူးပဲဒါလည်းဘာလို့လဲဆိုတီတီဘူးကိုလေးရပါလားဒါလည်းကိုမောင်ဟုတ်ကဲ့အားလည်းကိုမောင်ဘူးပဲဒါဆိုလူသစ္စာတည်းကဆက်လာပါလေဟုတ်တယ်ကိုမောင်ကြီးလည်းဆိုတော့ဒီဘဝရတော့လေအတော့ဒါလည်းများဆက်ပါသူဟုတ်တယ်ဒီဘဝကိုသူမပြောပါလို့ဖြစ်နေပြည့်တော့သူကပြောတဲ့အကျွတ်ချင်းရတယ်တူတယ်ရပါကြတယ်တူတယ်တဲ့သူတို့လေးကပါသေးတယ်နော်သူကပြောချက်ချက်ပါတော့ဟောဒီကောင်းဆယ်ပုံများမမြင်ဘူးလေရောလားလို့အောက်မိတာပါတော့ကျုပ်လည်းအဲ့ဒီပထမနှစ်တော်ကြောင်းမှာကိုတယောက်တည်းနေတဲ့အခါကျတော့
ช่าเลยเว้ยด่าคิดแต่เนี่ยเดี๋ยวพี่ก็แต่เนี่ยเช่าจีร่าบ่เนาะไอ้จีบังพี่ก็จีจ้าเนี่ยหาเลี้ยงเดี๋ยวจะไปด้วยกูละบ่เนาะตัวแต่เนี่ยมาตัวปูเนี่ยเดี๋ยวแต่เนี่ยเราเพราะว่าที่จีแต่เนี่ยมีรู้เรื่องอะเดี๋ยวเรื่องมีบุหรี่เช่าเสียขาดเนี่ยที่กูเป็นเรื่องมีที่กูเป็นเช่นเรื่องนี้เนาะดูแลก็เป็นหลอนอ่าก็เปียแล้วก็เราดูล่ะไปดีโหเว้ยสุดาแล้วก็การเดินเนี่ยได้สุขภาพดีขึ้นได้อติรู้สุขภาพโอเคอติรู้ว่าขึ้นแล้วโอเคแล้วเป็นสุขเนี่ยอ่าไงอย่าแล้วเลยอ่ะโอเคไอ้ลูกอึนจริงป่ะปูเสียรอไปน่าจะไอ้นี่สีบ้าเนี่ยไอ้เนี่ยสีบ้าเนี่ยเยอะกว่าแล้วเสือไม่ได้อยู่ว่าประมาทเองจ้ะโอเคถ้าอย่างนี้อ่ะว่าไม่ได้อะไรเลยแต่ได้ขึ้นโอเคดิแล้วมีอยู่เยอะอยู่ก็ต้องก็กองได้แต่ก็แล้วที่มาตัวช่วยอ่ะแต่ถ้าเรื่องที่อยู่เป็นลูกค้ามาแล้วเรื่องยาอะไรเนี่ยไม่งั้นเนี่ยอะไรเนี่ยไม่งั้นเนี่ยก็ไม่เขียนอะไรเพราะว่าชูไปเพราะว่าตู้เย่ยาการเราไม่ทราบรู้ไม่ตีเลยตู้เย่ยาการอะไรไปทำเลยใช่ไหมตู้เย่ตีอะไรไปทำเลยตีโปรแกรมก็ไปทำเลยตีตีแล้วมันมีวิธีการอะไรไปทำแต่ตู้ชูได้จะได้หรอบางคนเนี่ยมันยังรู้อย่างเดียวเลยยังรู้ไม่เลยเลยแต่เช่นกันถึงมาอาจารย์จะเป็นคนกุ๊กๆเป็นคนยอมเงินจุฬาด้วยสิโอเคกุ๊กๆเป็นคนยอมเงินจุฬาอุ้งเป็นคนยอมเงินจุฬาโอเคถ้าตัวเนี่ยเป็นคนกองจอกมาด้วยโอเคยังว่าด้วยโอเคตัวเป็นช้าละค่ะนี่อย่างที่ทราบได้โอเคใครอยากจะรู้โอเคโอเคพี่บอกว่าตัดเนี่ยก็อันนี้กูจําไม่เอานี่กูไอ้ตรงนี้เนี่ยจะลาเรียนเนี่ยนี่คือแค่จําโอเคพี่จําได้มาแล้วดูว่าตะไคร้คุณน่ะเดี๋ยวเลยอะตอนหน้าต่อเลยอยู่ที่ตรงนี้ด้วยครับทุกคนกูอ่ะจ้าเลยตัวอย่างไม่ไม่จ้าเลยเป็นกัดดันเดียวกัดดันเองมันกาเลยเนี่ยไอ้กัดเด็กกอดดอกมามีโอกาสจะถูกดูเฉยๆมันดูดูมันชอบกินเขาเขามีเวลาเยอะๆเอาแต่ดูเบาเมาไอ้เราตัวหูเร็วเว้ยมาเลยกับไอ้ที่เดินนี่มันโอ้ยโอ้ยเขาเข้าไปในยูโอเคเขาเข้าไปในยูยูโอเคไม่ใช่หรอกเอาแต่ฮะมีที่เราใกล้มาเราใกล้ไปคุณที่เป็นตีเราสุดจะโตเลยตีโตเลยตัวไอ้เดี๋ยวมาอันนี้แค่เราขอบคุณอุมาลูกท่านได้ยาเรามาเหนียวดีโอ้แม่กับตาบีรอจังแง่เลยคือเจ๊เหนียวเป็นเป้าเลยท่านได้ยาเรียตู้ดูดีโอ้ไอ้ตู้ดูดีเหนียวเป็นเป้าเลยเจ๊ท่านได้ยาเรียนี่หรอมีออกฉากใช่ไหมไอ้ท่านไม่มีอะปีนั้นเนี่ยเราเนี่ยปีที่เราเนี่ยแหละใช่ไหมดีจีดีจ้าดีจีดีจ้าดีเลยอะไรอย่างนี้เต้นเล่นอะไรต่างๆเจ๊ยี่สิบปีเอาไปเก็บดียาวเลยยาจีดีตัวนั้นเลยเออตัวนี้เราเอาแก่ละบาทจะขายอเมริกาเนี่ยอะไรกูชอบอยู่แล้วตัวไว้ผมตั้งเดี๋ยวตั้งดีตัวที่ทำเองเลยจ่ายเราเราตีเราเราเนาะดูยี่เราแค่ไม่กี่ดอกก่อนเนาะเราเราทำเองดีเป็นลงหัวกูตัวนี้เราดีกว่าเราเนาะคุณอาหัวเราเราลงมาให้ลงมาดูตัวเราลงมาทุกคนอันนี้เล็บขาวเออไอ้ที่อยากเอาอะไรเดี๋ยวสิ่งกูไปดีตาดีเดี๋ยวตัวเราตาเนี่ยดูเอะเออลูกตัวย้อนเป็นหัวคุณนึกไม่เหมือนที่ผู้ดูแค่เพราะเราเรียนมาเยอะแยะสุดเลยตัวเราเยอะที่เลยไอ้เจ้าแต่เราเดินด้วยแรงกันก่อนเนาะแต่ที่ว่าเยอะเนี่ยตู้เย่เอาขาเนี่ยเป็นเยอะจนมันมาดูแลเลยที่ว่าเยอะก็เนี่ยเวลาบอกเบาๆเตะเป็นบอกเบาๆมาดูไหมดูเยอะสุดเลยเนี่ยเอาเดี๋ยวเยอะสุดเลยเนี่ยขาเราจะล้างมาจะขัดเราเหรอจะล้างมาเสร็จจะมุ่งเย็นเนี่ยขัดเสร็จนี่แน่ตื่นเอาเดี๋ยวจะมุ่งเน้นขัดเราเนี่ยคือเนี่ยเยอะใส่อะไรเอาเดี๋ยวเยอะใส่อะไรไอ้แน่ตื่นผมว่ามันเน้นเน้นบูไว้มาแล้วมันติดอยู่ไอ้คนอาจีว่าไอ้เราดูเกี่ยวกับจีบ้องด้วยอุดมจีบ้องเนี่ยดูเป็นคนตีด่าเลยมาดูหลับหลุดแค่ไหนเป็นคนตีด่ามาดูด้วยอุดมมาเลยตัวมีอุจจาระดูหลับหลุดแค่ไหนไอ้เราเลยเว้ยโดนรอดมาดูมาเยอะยุ่งเลยเว้ยโดนเสียบีกันไอ้ที่ขาเนี่ยดูหลับหลุดแค่ไหนเยอะอะไรไม่รู้ไอ้ที่รู้ว่าเราตาดำตาบูดาตาบูดาเราตาอันนี้ก็เป็นจริงแบบนี้มันเยอะเลยตาจะโดนนะโอเคตามเนี้ยที่เรียกมาจับโอเคตัวเยอะดูไงยาวที่ไอ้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 มาโอ้คนนั้นยอมเนี่ยยิ่งเอาเลือกเจ็ดเลยโอเคยิ่งยอมเลยยอมมันจะต้องมีที่โอเคแต่มันเสียจริงเสียไอ้เสียอะไรจะต้องทำกันโอ้ยูนี่จริงนี่ก็คือยูนี่เนี่ยเนื้อใหญ่จริงตัวไอ้คนเจ็ดตัวโอ้โอเคตัวเยอะสู้ดาวแบบนี้หรือยอมไม่ยากบ้างนะโอเคอันนี้มายอดเราจะปลูกไอริยกายหาลูกค้าก็ได้เราคือยอดอ่อนเนาะไอเราคือเรื่องดียอดกายก็ดารุไม่ยอดก็ดารุวะเนาะไอมันเลี้ยงดารุวะมันโดนเดินทางเลี้ยงเนี่ยไอโดนเจ้าหนีหรอวะ
哦ยี่ห้อสุราที่เป็นข้าวเต้าด่าออกไปเลยพวกแพ้หูดูจัดเยอะก็แล้วมาเช็ดจัดก่อนนะพอดีฮะน้องคนนี้จีโอว่าเนาะนี่จีโอสุดแล้วโอ้เนี่ยโอ้ปู่ว่าไม่ได้ที่ลาบีก็เทบีมาตัวเป็นใหญ่ใหญ่ไอ้ปู่ว่ามาเป็นจีโอขี้หลังไอ้ลูกสาวจุดเสียงเงี้ยเลยอ่ะมันจะละมันจะละบ่เนาะแต่ข้าเราไอ้ลูกไอ้ปู่ว่าเทบีปู่ว่าเทบีแบบไม่บีได้ตัวตู้รู้ไว้ทีเดียวอ๋ออาจารย์เนี่ยเราฟังนี่ใกล้แค่นี้ก็เลยติดกล้วยตอนกล้วยตอนที่ไรตัวเรื่องนี้มันชิวๆก็ไม่ได้ที่อะไรคุณอาบัวก็ไม่ได้ที่เลยแค่ถ้าเป็นข้าเรียบัวก็ไม่ได้ที่เลยแต่เกิดดูอู้ท่าเรียชิวๆก็ไม่ได้ที่เลยตัวอ๋อในเดียร์ในที่เบาด่าเลยลูกบัวก็ในที่เบาด่าของลูกที่บัวก็มาเรื่องนี้เบาเด่นในที่เราเรียกตาเล่าตาเลยลูกเอ้ยนี่คือเจ้าเวียดีกูนึกว่าเจ้าเนี่ยมาหาเรื่องเอาดึงยาวเจ้าเนาะแต่ถ้าเลยดีกูน่าจีบองเนี่ยพี่โมเต้มาเลยกูรู้จักกูเนี่ยมีรู้เรื่องกูไอ้อุ้มยูเนี่ยเคยเห็นตัวจะอุ้มมันตีหลอกตัวไอ้ลูกยูรู้มันตีหลอกที่เด็กเลยที่ที่เป็นอะไรที่ตอนแรกโมจีบองโมช่วยเจ้าเนี่ยตัวเราเนี่ยต้องช่วยหลานเนี่ยช่วยเจ้าดีเนี่ยไอ้ดีเลยดีเนี่ยลูกยูรู้เยอะแล้วเนี่ยแต่เกี่ยวไอ้ลูกมีลูกเว้ยกรรมบวชลูกเลยอุปบดีบวชลูกเลยยังก็กาไอ้อุปมาบวชมาเกี่ยวถึงมาหาลูกเลยยอมอะไรเนาะไอ้ลูกที่เด็กเว้ยแต่เกี่ยวอุปบดีบวชลูกเราตีลูกจริงอ่ะเนาะพอกรรมบวชเนี่ยเป็นติดเลยบอกเป็นติดจะติดได้ก่อนเนาะกรรมบวชยึดคุณลูกเลยกงลุงกันยากอ่ะก่อนเนาะคุณเรากรรมบวชยึดคุณลูกหมดไปเนี่ยกรรมกรรมบวชอ่ะกามาธรรมะอกุตุกามาบวชล่ะอกุตุธรรมะโลภกามาบวชล่ะเออวิบากบวชเนี่ยปฐมฌานวิบากบวชล่ะเออดุติยฌานวิบากบวชล่ะถ้ามันตัวมันชินช้าล่ะเหรอโหตัวป่ะโหเออไอ้ลูกๆคิดได้เลยอ่ะอุปปัตติบวชอะไรรู้ย่อมั้ยล่ะอุปปัตติบวชโหปิฏฐุเป็นเนติเนี่ยคือย่อมั้ยล่ะเนาะตลอดတော့บดุว่าเต็มไปโหลๆสุดาแท้อริยสัจရဲ့ကမ္မဘဝကိုပြီးခြင်းကိုသဘောပေါက်ပြီးတဲ့အခါကျတော့ဟာဥပဝတိဘဝဆိုတာဘာတော့ဟာလို့ဆိုတော့ဩဒီကံရဲ့အစိတ်ပိုင်းနေကိုခေါ်တဲ့ဘဝပဲလို့အဲဒီလိုသိသွားတာပေါ့ဗျာဥပဝတိဘဝလို့ဆိုတော့ကိုသင်္ချာလို့ပြောတော့ကိုသင်္ချာဘဝလို့ဆိုတော့ကိုသင်္ချာဘဝလည်းဖြစ်တယ်ဆိုတာဥပဝတိဓာတ်ကြီးရောက်ရင်26မိဘာနတ်သားကလေးဘာလည်းဖြစ်တယ်အဲနတ်ကကိုယ်နေပါလေဆောင်းနေတာမဟုတ်ဘူးကလေးတွေပါလေမွေးနေတာမဟုတ်ဘူးဒီသူ့ရဲ့သားလို့ဆိုရင်ဒီသူ့ရင်ပွင့်ထဲမှာဘာကနေဖြစ်သွားတာလို့ထောက်ပြလို့သူတို့ပြောကြကြားဘူးတာပေါ့ဗျာ။ဩနတ်ကဥပပတ်တ္တဝါပဲပေါ့။ဥပပတ်တ္တဝါဆိုဟုတ်တာပေါ့။တကယ်တော့အခုတည်းသိကောင်းနှလုံးကောင်းထားပြီးတာလား။ဘေကံတင်းရလေးကိုဘေကံပြီးတာလား။အကျင့်သိက္ခာလေးနဲ့နေလိုက်ပါလား။ဘာကနေတက်ပြတော့မှာမဟုတ်လားနော်။အဲလိုလေလူပေးတယ်သူပြောရွာမှာလူတက္ကသိုလ်တော့လူပြေးလိုက်တယ်။တကယ်သူတော့နတ်သားဖြစ်သွားတာပေါ့လား။သူ့တဲ့ငကိုတော့ကြီးမြင့်ပါတယ်လို့ဆိုတော့သူ့အလုတ်ကျင်နေပါရရတော့။ဒီကပတ်တဲ့ပုံပါနေကြော။တောင်သွားထူတာထားတဲ့အသိဉာဏ်နဲ့အဲ့ဒီကလည်းဖြစ်ကြတယ်။သူတောင်းနေပြီတော့လေ။ဒါတော့သူတောင်းနေပြီတော့လေ။ပြီတော့လေ။ပြီတော့လာတော့ကျေပြီတော့လာတော့ဒီလိုအခုရပါဆင်းနေကြတာ။ဟုတ်ကဲ့။ဒါတော့ဒီလိုသိပညာညာဆိုတော့သိကိုသိချက်တဲ့သူကိုလုပ်ကြတယ်။ဒီတော့လည်းဒါလည်းသိချက်ဟုတ်တယ်။ဟုတ်ကဲ့။တကယ်ကသိချက်ဖို့ဒီကိုကိုင်းချက်တဲ့ဆိုရင်ကသတိပြည့်စုံအောင်သိနေတာကိုသင်ထားရတာမှခဏနေ။ဟုတ်ကဲ့။ဒါလည်းမော်တော်သူကြည့်နေဖွင့်ခဲ့တော့အဲ့လိုထားလို့ထားလို့အဲ့ထားတဲ့ဒီမှာတစ်ခါကဓမ္မဆရာရဲ့ဒီတော့လည်းပြည့်ကျန်နေတဲ့ဒီလာဝိုင်းအောင်ဒီတော့ဟုတ်ကဲ့။ဒါလည်းတစ်ခါကြည့်တော့အဝရရတက်တာရအောင်ကြာဘူး။ဟုတ်ကဲ့။ရင်းနှီးတာကအခုပြေးနေတာဟုတ်ကဲ့။အဲ့လိုအဲ့လိုစက်ကြတာကြီးညာနေတယ်။အော်အဲ့ဒါကကုလသုရရဲ့လက်သားဆိုတာကသူ့မှတ်သားမှာပေါ့ပါဘူး။ဟုတ်ပါရဲ့။အဲ့ဒါကြီးကျတဲ့ကျဒီဥပပတ်ဆိုတာဖြစ်သွားမှာပေါ့။ဒါကိုဟောတဲ့သူ့မိကြီးကသွားတဲ့အခါကတကယ်ကိုအကျုံးတတ်တတ်တယ်။ဟုတ်ပါ။ဒီလိုနဲ့နေပြီးတော့သူ့တောင်းကြီးတော့ပြန်လာတဲ့အကြရည်အနတ်သားဖြစ်သွားတာ။ဟုတ်ကဲ့။ဒါရက်သွက်တာပဲ။သူ့တောင်းတာပဲပေါ့။ဒါဟုတ်တယ်ဥပပတ်ကိုအဲ့လိုပြောလို့ရတယ်ကွာ။ဟုတ်ပါရဲ့။တကယ်တော့ဥပပတ်တို့ဥပပတ်ဒီစာတော့ခေတ်သားဖြစ်ဖြစ်တဲ့အဖြစ်ကိုရောက်လာတာပေါ့နော်။ဒီမှာဝိညာဉ်ရဲ့ပါဝင်ဆိုရင်တရားကိုဝိသကဝိသနာတဲ့ကောင်ကိုကောက်ရမှာလားဒီဥပပတ္တိဘွားကိုအဲဒါမှမဟုတ်ပဲကောက်ရမှာပဲ
กรรมวุฒิเป็นกรรมวุฒิอยู่เดียวเจียวเนี่ยอยู่เดียวอย่างอยู่ดองเดียวรู้ไม่เอากรรมวุฒิได้อย่างเป็นรู้ไว้อยู่ดองผมอยู่ด้วยอยู่สื่อมาอุปาทาก็ขึ้นมาเลยครับครับเนี่ยไอ้เนี่ยก็ไปได้แล้วคุณน่ะอยู่ตุ๋นมาอิจฉุมุติอ่ะโอเคติกะคือไอ้รู้ปรมัตถสิทธาเนี่ยรู้สึกได้ถึงอ๋อโอเคคงจะอยู่เปลี่ยนเลยนะแต่ว่าลักษณะของการตอบเนี่ยนะลักษณะเปลี่ยนปรมัตถ์เนี่ยเจ้าจ๋าแต่ก็จริงจ้ะปรมัตถ์เนี่ยเอาอันนี้สิเอาเด้อเออแล้วคิดได้ไอ้วุฒิโกแล้วแหละที่พุทธะวุฒิโกทุกข์ใช่มั้ยก็ไม่ได้อ่ะพอว่าเราได้ครับเออรู้ๆๆคือว่าทุกข์มันไม่หลุดได้เนี่ยไอ้ที่ตัวบอกเนาะเออเวลลักษณะจริงในขาจรแล้วแหละลักษณะจริงเนี่ยลักษณะจริงเนี่ยตะเกะตะบาวอ่ะผมรู้ได้จ้ะลักษณะคือตะบาวอ่ะเว้ยหมดล่ะเออตะบาวรู้ว่าไอ้ตะบาวโหบ่ปู่ตะบาวนี่ได้ป่ะสรุปเออคู่เนี่ยโซ่เนี่ยกันหมดเลยเนี่ยตะคู่ก็ขึ้นมาป่ะเนาะตะคู่ก็ขึ้นขึ้นสิเนี่ยตู่บาขึ้นมาเลยลูกเอ๋ตู้เนี่ยตะบาวอ่ะตะคู่ส่วนเนาะดูเจ็บเลยกว่าဟုတ်တယ်ဟုတ်လူပြည့်လို့ဆိုတာဟာအနိစ္စဖြစ်တာပဲပေါ့ဒါကုန်ခံဖြစ်တဲ့ဆိုတော့ဟုတ်တယ်ကုန်ခံရတာဟုတ်ဘူးအဲ့ဒီလူပြည့်ဖြစ်တဲ့တည်းဒါသူတို့ဟာလူကောင်းတာလို့ပြောတယ်သူတို့ပဲပေါ့ဟောလူဆုံးကဒါဒုက္ခပေါ့ဒုက္ခလက္ခဏာပေါ်တာပေါ့ဗျာနော်လူဆုံးလက္ခဏာပေါ်တယ်ဟုတ်တယ်ပဲအဲ့လိုဆိုရင်လူဆုံးလက္ခဏာပေါ်ရင်သူဟာအတုံးကြရဲ့လူလားအတုံးမကြရဲ့လူလားလို့ဒါလက္ခဏာပေါ်တာဟုတ်တယ်ဒီဒီတာမပြာတာတော့ကြောက်လူလောကရဲ့ပြစ်မိရပဲဒီအဲလိုဖြစ်တဲ့တွေဟောအနတ္တလက္ခဏာလည်းပေါ်တာပေါ့နော်ဘူးတော့ဟုတ်တယ်တကယ်ရှိပြီးတော့အလကားတော်ပဲပေါ့နော်အဲလိုမျိုးလိုဖြစ်တဲ့တွေတကယ်သူ့ရဲ့ဖြစ်ပြီးနေတဲ့သဘာဝကိုလက္ခဏာပေါ့အဲဒီကဒီရောက်တော့လေရောက်တော့ပတ်သက်တယ်ဒီလက္ခဏာကိုလက္ခဏာပါကြောင်းတော့ကြောင်းတော့ဒီနေရာရတယ်ဟုတ်ပါဘူးခင်ဗျာအဲ့တော့အော်လို့ဒီလူမယုဒာဘူးဒီလူလို့ပြောတာပေါ့မယုဒာဘူးလို့ဆိုတာကအဲကျိုးတော့နည်းနည်းပြောချင်ပါတယ်သူဆွဲတာတော့မဟုတ်ပါဘူးယုဒာတယ်လို့ဆိုတဲ့သူကကိုယ့်ကိုယ်အတွက်စာရေးတာပေါ့ဆိုတာတာဖတ်ကြတဲ့လူတွေအတွက်စာရေးတာဒါယုဒာပေါ့မယုဒာတဲ့သူကကိုယ့်ကိုယ်အတွက်စာရေးတာကိုယ်ကသာရည်သူဖြစ်ကြရဲ့ရှင်ဘုရားပါပါလို့ဆိုတာအဲ့ဒါဘာဆိုတဲ့တကယ်ဟာမကြတာပဲဆရာဘုရားကြီးဘုရားကတော့လာတော့တိုက်ကြတာပဲဟာကြီးတော့ဒါပါကြီးလေးဒါဘုရားကြီးဆရာကြီးကတွေးလိုက်ပုဂ္ဂိုလ်ဘိုးတော်ဆိုရယ်ဒါလာတာပါပါတော့ဘာလဲဘုရားဟုတ်တယ်တကယ်အဲ့လိုမျိုးလို့ကျိုးတော့တော့မြင်တော့အဲ့လိုကြီးပြောတော့တာပေါ့ဗျာနော်ဒါဘိုးတော်ဘုရားရဲ့ကောင်းမှုတေရီလာဆိုတော့သာမန်ဟာကဘောက်မှုတေရီလို့ပြီးတာပေါ့ဒီတေရီကြီးကိုလိုလားလို့ဘုရားဦးဝဲတဲ့တာဟုတ်ဘူးဘုရားဦးဝဲသူ့ကိုကြီးရောက်လို့ဒီတေရီကြီးတဲ့တာဟုတ်လားအဲ့တော့သူကစိတ်ကိုကြီးရတယ်လို့သူ့ကိုသူထင်နေတယ်ဆိုတော့သူ့မာနာကြီးကကြီးကြီးလို့ဆိုတော့အဲ့တော့ဘုရားဦးဝဲကမာနာကြီးမာနာထုံးကြီးလို့ဆိုတော့အဲ့ဒီမာနာဆိုတဲ့ဟာကြီးလည်းပဲပုံစိုးပတ်သူကြီးဖြစ်တဲ့အတွက်ဒါရရဲ့ကြီးကိုယ်ပြက်ပြီးပြီဘယ်ပုံစိုးပတ်သူကြီးနဲ့ပဲဒါပြောလို့ဆိုရင်နေ့တည်ရာကြီးကြီးပြီးအောင်ကြာခဲ့တာလေဗျာကွဲလို့လည်းလဲပြူပြီးတဲ့ကလားတနေရာနဲ့ပျောက်ပြက်ပြီးလည်းမသွားဘူးလေအခုလိုဆိုရင်ကွဲရဲ့ကြီးတယ်နောက်လည်းနေ့ရာကြီးကြီးပြီးပြီးရောပါဗျာတော့ဒါပါလို့ဆိုဘုရောဝဲပါတာအဲအဲလိုဒါကျုပ်ကတော့ပြောရတာပေါ့တကယ်အဲ့ဒါမာနာကြီးပဲဗျာတော့အဲအဲ့လိုပါပဲသူကိုကိုသားပြီလောက်တာပေါ့ဗျာဖရားကိုတည်ခြင်းလုံးနာလို့လူတွေကျင့်ဖူးမြင်စေခြင်းလုံးနာလို့လူတွေကောင်းမှုပွားစေခြင်းလုံးနာလို့မဟုတ်ဘူးပေါ့ဗျာဒါတိတ်ခေချားတဲ့အရာမလို့ပေါ့နော်အဲ့လိုပဲသာတဘုတ်ရေးပြီဆိုရင်လည်းအဲ့ရေးတဲ့သာကလူတွေပြီးစေခြင်းတာကိုအလုံးအဖြစ်ခံပြီးစေခြင်းတာကိုအဖြစ်မခံမဲ့နဲ့အတိသေးနေတဲ့သူကိုပြီးစေခြင်းတာဆိုရင်တော့ဟုတ်တယ်။ကာယရေးတဲ့သူကအတိပေးတဲ့သူမဟုတ်လား။သူ့ကိုလူရရနေပြီးတော့အထင်ကားပြီးပြီးနေကြတာဆိုရင်တော့အသာဆိုတော့လေတော်တော်မကောင်းတာလို့ပြောမှာပေါ့နော်။အဲအဲ့ဒါသူတွေကအဲ့လိုဖြစ်တဲ့အတွက်သူပါသူတို့ကအားဖြင့်ကြီးတာ။ဟုတ်ကဲ့ကြီးတယ်ကြီးတယ်လား။အားဖြင့်လားတော့သူကပဂတိအားဖြင့်အားဖြင့်တတ်တာပါဗျာ။တရားပြောရင်ကိုယ်ပဲတရားဖြစ်နေရင်ကိုယ်ပဲနောက်တတ်နေတယ်။
အတရားဆွေးနွေးရတဲ့ပက်တွေကိုပေါ်ပြတာဆိုတော့မှာခင်ဗျားဘာလို့ဖြစ်ပါလို့လို့ဘာလို့ဆက်ပြောပေါ်ပြအဲ့လိုလိုတော့တက်ကြွအားထည့်တယ်အရာပြည့်တဲ့ခေါင်းပေါ့အဲ့ဒါကစဉ်းစဉ်းစဉ်းနေတဲ့တရားပိုင်းမှာတောင်းရင်းလို့ထူထောင်ပြီးပုံမှန်စဉ်းစဉ်းနေတဲ့တရားကိုခေါင်းကြောင်းကြောင်းရဲ့တောင်းပြီးတာဟုတ်တယ်အဲ့ဒါကမဟာတော့ခေါင်းကြောင်းဒီကြောင်းရဲ့တောင်းနေတော့ခေါင်းကြောင်းဒီကြောင်းလုံးပါပဲအဲကြောင်းကြီးကလည်းနှစ်ထပ်ကြောင်းဒါနှစ်ထပ်တိုက်အစီစီးရဲ့ကိုက်ပြီးပေါ့ဗျာအောက်ထပ်လည်းကျေပါလေတော်တော်ကျေတယ်ရှင်ဝင်ခန်းကိုယ်တိုင်ပို့တာအဲဒီဟာတစ်ခုသာတော့ပြီးတယ်ရှင်ခန်းကိုယ်တိုင်အဲ့လိုမျိုးလို့ဆိုတော့အဲ့ဒီအကြောင်းကြီးအောက်ပါပဲဆိုလို့ဆိုကြတာ။ဆိုလို့ရတဲ့အပေါ်ရရတော့ဥအောင်ဘိန်းတို့လည်းပါတာပေါ့။အဲဒီကျုပ်တို့နိုင်ငံရဲ့သေပါမှုဖြစ်တဲ့ဥအောင်ဘိန်းပါတယ်။အဲနောက်တစ်ယောက်ကတော့ဥချိုကြီးပါတာပေါ့။ဥချိုကြီးလည်းဥမျိုးမျက်တော်သိကြီးတယ်တဘာဝကြတယ်လို့ခင်ဗျာ။မကြည့်ရင်မလို့တို့ရေးတို့ကတော့ကျုပ်တို့လည်းသဘောကျုပ်တို့ရဲ့သဘောချင်းနဲ့တူညီနေတာဖြစ်တယ်ဆိုသိမမြင်ဘူးပေါ့။အဲဥစုဟိုးတဲ့ကလည်းဖြည်တယ်ဗျ။ဘယ်လိုမြင်ရလဲ။ဖြည်တာဆိုတော့အဲလာပြီးတရားသူနေတဲ့သူလည်းပဲသူ့ကိုသိမော်ပြီးမကြည့်အောင်လို့ပြောအောင်လို့ပဲပေါ့။သူကပရိယကလည်းတတ်တဲ့ပုံပါလား။အဲလိုမျိုးလို့ဆိုတော့မပြီးကလားပြီးကလားဖြစ်ကြတာပဲ။သိနားလေတယ်ဆိုတော့ဖြစ်မှာမဟုတ်ဘူးလို့ထင်တယ်။သိနာလေလို့ဖြစ်မှာမဟုတ်ဘူးထင်တာနဲ့ဆက်ပြီးတော့ပြောရအောင်။တတိယလာကြတဲ့တောင်ဘုရားအဖွဲ့တယ်မှာဥကြုံညောင်းတာပါတယ်ဒါကို။ဥကြုံညောင်းကပြီးတော့ပြန်သွားတော့ဘာကိုလို့ရတယ်ပြန်သွားတော့ဘာကိုလို့မှားထားခဲ့တယ်တဲ့။အဲဘုန်းကြီးရဲ့ဒီညာနာကထာကိုဖတ်တော့အဲကိုယ်ဟင်စကားတွေဟာတိတ်တိတ်တိုင်တိုင်လို့ဒုံတန်တိုင်တန်လို့ပြောတယ်တော်ကြောင့်မတော်ကြောင့်တော့ပြောတာဟုတ်သိရတယ်။ဘုန်းကြီးရဲ့ကိုယ်ဟန်ကနာတော့ဘာလို့များပြောရမတုံးတော့လို့ဆက်ပြောလို့။အဲ့ဒါမေးပြီးကဲမေးကြတာမှားလို့။ဟောဘိုးဘိုးတို့ဘာသူကြည့်တော့မမေးဘူးပေါ့ဗျာ။ပါထားခဲ့တယ်တဲ့။အဲသူပြန်သွားပြည့်တော့ကျတော့ဘိုးဘိုးကအဲ့ဒါမေးရပါတော့။အဲဘုန်းကြီးရဲ့ကိုယ်ဟန်ကနာကိုဘာလို့သတ်မှတ်ရမလဲလို့မေးသွားတယ်ပေါ့။အဲတပည့်တော်ကတော့ပြောလိုက်သေးတယ်ပေါ့။ပိစုပါကံလို့ပေါ့နော်။အပိစုပါကံကိုပြောလိုက်ရသေးတယ်လို့ဆိုတော့အကျုပ်ကကြားပေါ့။အဲအဲ့ဒါကိုကြားလိုက်ခါကြ။ဟာဗျာလို့အကျုပ်ရဲ့ကိုယ်ပိုင်စကားကိုဘာလို့လို့မေးရလဲဆိုတော့မကောင်းပါဘူးဗျာလို့သူကပြောရတော့နော်။ဘယ်တော့နေလဲ။ဟုတ်ပြီ။ခင်ဗျားဟောနေတာလေ။ဒါကြည့်အဲ့လိုအကျိုးရဲ့ကိုယ်ပိုင်စကားကိုဘာလို့များမေးနေရလဲလို့ဆိုတာတွေးနေရတယ်ဆိုတာမကောင်းပါဘူးဗျာလို့အကျိုးကပြောတော့ဗျာဘာလို့လို့ဆိုတယ်ကျုပ်ကဒီကားခံတာကကျောင်းကျောင်းကစိတ်စိတ်တိုင်းပြောတယ်ဗျာလို့ကျောင်းမကတုံးနံတိုင်းကပြောတယ်ကျောင်းသားလူတွေကပြောတယ်နဲ့ကျုပ်ကပြောတာလို့ကိုယ်ပိုင်စကားပြောတဲ့သူကခေတ်ကြီးတစ်ခေတ်လုံးတော့မှဒီလောက်ပဲရှိတယ်လို့ဆိုတာမျိုးကျုပ်ကပြောတာလေအဲ့တော့ဘာလို့ပြောတာလဲလို့ဆိုတော့ကျုပ်ကကိုယ်ပိုင်စကားတွေကိုဒလဒလပြောချင်လို့ကိုယ်ပိုင်စကားပြောတာတွေပြီးကြရောလဲဆိုတဲ့သဘောမျိုးနဲ့ကျုပ်ကပြောတာလို့အဲဒါမျိုးလို့ကျုပ်ကိုယ်ပိုင်စကားကိုဘယ်လိုကြားရဘူးလို့ဆိုတော့ဗျာလို့ကျုပ်ကအဟောရတာပေါ်လို့အဲလိုမျိုးပေါ့ဗျာအဲဘုန်းကြီးကိုယ်ပိုင်စကားဘာမို့လို့လဲအေးပေါ့လို့ကျုပ်ကိုယ်ပိုင်စကားဘာမို့လို့ဆိုတာကိုနည်းနည်းထက်တာပဲရလို့တကယ်တော့ကျုပ်ကဗျာလို့ကာမဒုက္ခဏိကံယောဂလို့ဆိုရမှာဘသူမှမပြောရဲစကားပြောတာလို့အာကာမကံညောတာအတ္တသီလဝဓာယောဂလို့ပါလေဘသူမှမပြောရဲစကားပြောတာလို့ဘာလို့ဆိုရင်ဒါမေတ္တာယူပကံကိုပြောတာဘသူမှမပြောရဲဟာကဇာတိရဲ့ကိုယ်ပိုင်စားတွေပြောတာကာမဒိဋ္ဌိလို့ဆိုရတာကိုလည်းပဲအာကံနေစုတာကံနေမြင်တာဟာလို့ပြောတယ်လို့ဒါလည်းဘသူမှမပြောရဲဟာလို့ယုံနာမြင်တာလို့ပဲပြောတာလို့အဲ့လိုတာမတိသဗ္ဗတာမဝါဒအတကြည့်ရဲ့ကေတာမဝါဒကကကောင်းလို့ဆိုရတာလည်းပဲပြောကြည့်တော့မိစ္ဆာဝါဒလို့ဆိုရတယ်ဝေဒီသူကျိုင်လေးပါလွတ်တဲ့စကားတာမဝါဒလို့ပြောကြတာနော်အကုန်လုံးအဲ့ဒါကိုအကုန်လုံးအဲ့လိုတောက်တာလို့သူကပြောတယ်လို့ဝေဒီသူကျိုင်ကလွတ်ရုံနဲ့မပြီးဘူးလို့ဝေဒီသူကျိုင်ထဲမှာလည်းမိစ္ဆာဝါဒတွေပါတယ်အဲတာမဝါဒဆိုတာကံအမြင်နဲ့ကံအတိနဲ့ပြီးတဲ့ပြောမှုပါဒါတမဝါဒလို့ဗျာမျိုးကြောက်ပြောလို့ဒါလည်းကျုပ်ကိုယ်ဟိစကားကြလို့ပြောနေတယ်တော့ကိုယ်ဟိစကားကြီးဟာလို့ညာနာတက်တာနဲ့အပြည့်အကုန်ကိုယ်ဟိစကားကြီးပြောတာလို့ဒါကသူ့အဲ့ဒါကြီးဒီလိုတောက်တာလေ
ก็คือเรื่องนี้กว่าที่เรียกว่าแต่ละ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 อยู่ที่นี่กามาอาภิโดกังานะกามาอาภิโดกุเสะครับโอเคกามาภิโดกังานะกามาภิโดกุเสะครับโอเครูปภิโดกังานะรูปภิโดกุเสะอรูปภิโดกังานะอรูปภิโดกุเสะโอเคเมตตาภิโดกุเสะครับဖြစ်တယ်ဟုတ်တယ်မတော်ဘူးဖြစ်တယ်ဆိုတော့အခုဒီမှာဆက်နေတဲ့ကုသေနဲ့တော့မှာကျေရတာလေးကြီးတာဒါကောင်းလို့ဒီလိုလာပြီးတော့ပေါက်ပေါက်ရေးလို့ကုသေနဲ့ကအောက်မိတယ်ဟုတ်တယ်ဒါလေးကြီးတာဒါလည်းဘလောက်ကောင်းလဲဆိုရင်ကံပြုရင်ပြုခြင်းဟုတ်တယ်တစ်သက်ကြီးအဖြစ်ရတယ်မဟုတ်အဖြစ်ရတယ်မဟုတ်ဟုတ်ကံပြုတိုင်းသူအဖြစ်ရတယ်လို့ထင်တာဟုတ်တယ်ဟုတ်တယ်ကဲ့အရင်အဖြစ်ရှိဟုတ်တယ်ကဲ့အရင်ဖြစ်ရှိတာဒါလေးဆိုတော့ဘယ်သဘောပေါက်လဲဆိုတော့ခုနကဒီလောကီလောကီကံတွေပေါ့ဗျာအကုန်ပြောလိုက်လို့ဟုတ်ကဲ့ကာမရဲ့လဲကြတာဟုတ်ကဲ့တနည်းပြောလို့ရှိရင်သူကျတော့မလုံးလုံးနဲ့ကျတော့ပူလိုက်လို့တော့အနာရိယကံပေါ့ဗျာဟုတ်ကဲ့အနာရိယသူတို့ကံအာလုံးကြီးဟုတ်ကဲ့ဘာဖြစ်လဲရှင်အကျိုးအဖြစ်ဖြစ်ဟုတ်ကဲ့ဆက်လိုက်ရအကျိုးဖြစ်ဟုတ်ကဲ့မေတ္တာအာလုံးကအကျိုးကျေးဇူးဖြစ်တာဟုတ်တယ်ဗျာအကျိုးကျေးဇူးဖြစ်ပါဘာသာအကျိုးဖြစ်မှာပေါ့အကျိုးကျေးဇူးဖြစ်မှာဟုတ်ကဲ့အဲ့ဒီလိုမျိုးကဘယ်ပြောတော့နားရတယ်ဟုတ်တယ်ဘသူကဲနားမလဲနေဘူးကွအဲ့တော့ဘယ်လိုလုပ်ရလဲကြည့်လိုက်ကြအဘာလို့လဲနားဝတိတ်ကြည့်လို့ကောင်းတယ်လို့ဒါလေးကသူ့ကိုဖယ်လိုက်လို့ရှိရင်သူကြွဲသွားမှာဘာဖြစ်လဲဆိုရင်အကျိုးအဖြစ်ဒီတန်လာဝင်နေအကျိုးကျေးဇူးဒီတန်လာပြရတယ်အရိယာကျတော့ဟောတယ်လားလားဟိုကအနာမြတ်တယ်ရရားကြီးတာလေးရတယ်ဟုတ်တယ်ဗျာဒီလိုတော့ဖတ်ဆိုင်ငါးတော့ဖတ်လို့မပေါက်ဘူးဘာပြပေါက်တယ်ဟာဒါမှတကယ်အဖြစ်တယ်လို့နားရတယ်အကျိုးပါဘူးကံအကျိုးရဲ့ကံအကြောင်းရှိတယ်ဟုတ်တယ်ကံအကျိုးရဲ့အကျိုးဒီကံကြောင်းဟုတ်ပါတယ်ကံအကျိုးဒီတကယ်လို့ဒါလောကီတွေတကယ်လို့ရှိရင်အနာရိယကြီးသူတို့ကကံကိုကာမအမှုတို့ကာမမှုတို့ရူပမှုတို့အရာမြေအကျိုးအဖြစ်ကြီးဖြစ်တာဟုတ်ကဲ့ဟုတ်ကဲ့ဟုတ်မဲ့ကြရဲ့ရှင်အကျိုးကျေးဇူးကြီးဖြစ်တာကျေးဇူးကြီးဖြစ်မှာဘာလို့လဲတော့ तू ကကောင်းကံဟောတော့ကောင်းကံဆိုတာအဲ့ဒါမှကုသလာပေါ့ဗျာကုသလာပါကောင်းကံဆိုတော့ဘာလို့ကိုမကောင်းကံတွေကိုသူသင်ခန်းစာကြည့်လိုက်ဆိုတော့သူကအဲပရိဒါနနာလောက်လိုက်တာပေါ့ဗျာနော်ဒုက္ခကံတွေကိုဒုက္ခဖြစ်တဲ့လောကီကံတွေကိုပရိဒါနနာလောက်လိုက်တာသူတကယ်ပြုတယ်ပရိဒါနနာလောက်တယ်ဆိုတော့ဘာမှလုပ်ကြင်သင်ခန်းစာကြည့်လေလို့ပြောမှာတော့ဗျာအဲ့လိုသင်ခန်းစာကြည့်လိုက်တဲ့အတွက်ဘာသူကောင်းတာကောင်းကောင်းလေးသိတော့အဲသိတော့နေတာကြာကဲသူသူကိစ္စပြီးသွားလို့ဆိုရင်ဟောဦးဆက်ဖြစ်တယ်ဟိုကနေသိတဲ့ဦးကဖြစ်လာမှာလားခရဘုရားပြုကြဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒီဒီကသာကျတော့ဥစ္စာတွေကြောက်လာလို့လားဥစ္စာတွေပြေဖို့လို့တော့ဒီဒီကြမှာတာရရလို့တကယ်ကဒီဒီကြမှာတာဖြစ်လို့အာဒီကဒီဒီကြမှာတာတိတ်ကိုပေါ်ဝင်ပြီးသွားရင်ဟိုးရင်တော့ဒီဒီဒီကမှတ်တာဆိုတဲ့ဟာတွေကဘလို့မှကိုယ်အမှန်တည်းလို့လို့မရတော့ဘူးထောက်ကြတာလို့ဆိုတော့မှာပဲတာဒါတော့သူပဲလားသူအဲ့ဒီတကယ်ဒီကနေ့ဒီကူတာဒါပါလို့ဒီကနေ့ကျတော့ကျတော့တခါပါလေးလို့နေပါလို့ကိုမေးပြောကြရရတော့ဟိုကောက်ပြောခဲ့တဲ့ပြောတော့ဟိုတကယ်ကဘုရားပြောပါလားဟုတ်တယ်ဘုန်းကြီးရဲ့ဓာရီကိုတန်ခေးလို့တာလေအခုတော့တန်ခေးလို့ရမလို့ကြည့်ပါလေအဲ့ဒါပြောတယ်ပြည့်တယ်အဲ့ဒါမင်းလို့လားပြောစတဲ့ဟုတ်တယ်လေကမတရားကြောင်းကတရားတရားတော့ဟုတ်တယ်တရားကြောင်းပါပဲအခုကအားလို့ဆိုတော့ပြည့်ရပြည့်ရကြီးရဲ့အကျိုးတွေဟာဘာလို့လဲအဖြစ်တူမှာလားအကျိုးတွေဟာကြီးကြီးတူမှာလားဟုတ်ပါရဲ့အကျိုးတွေဟာအဖြစ်တူမြတ်ကြီးအလားတရားပဲအကျိုးတွေဟာအဖြစ်တူမြတ်ကြီးလောကီရဲ့အကျိုးတွေဟာအဖြစ်တူမြတ်ကြီးသာသနာ့ပါပဲဟုတ်တယ်ဆရာပြည့်လဲတာကတော့အကျိုးရဲ့ကြီးကြီးဖြစ်သွားဟုတ်တယ်ဟုတ်ကဲ့ဖြစ်သွားဟုတ်တယ်အဲ့ဒီကြီးကြီးဒါလို့လည်းနေဒါဆိုဒီရက်လည်းမလည်းမတားတဲ့ဘုရားကဖြစ်တာဖြစ်ကြတယ်ဘုရားကထုတ်တာဖြစ်ကြတော့ဘုရားလည်းကလာတကယ်လည်းဖြစ်တာပေါ့ဗျာအဲ့ဒီအကျိုးရင်းရဲ့ကြီးကြီးဆိုလို့ရှိရင်တော့သူတွေမှာကြီးွားလည်းဖြစ်ကြီးွားလည်းဖြစ်ဆန်းတာလည်းဖြစ်ဒါဖြစ်ကြတာပေါ့နော်တကယ်တော့ဘုရားပြောရတာကအဲ့တော့သိပ္ပံမပေါ်သေးလို့လားသိပ္ပံနီးကြတော့ပြောရတာဗျာနော်အဲ့တော့ဘုရားကဗျာတော့သိပ္ပံမပေါ်တော့သူသိပ္ပံနီးကြတော့သူပြောရတာမဟုတ်ဘူးတကယ်ကိုလက်တွေ့နီးကြလို့သူပြောရတာပေါ့နော်အခုခေတ်သိပ္ပံရဲ့အောင်မြင်ချက်တွေကိုဒါဗုဒ္ဓနီးကြလို့တော့ပြောဖို့ကောင်းတယ်လို့ပြောနေတာဖြစ်နေတာတော့ဘာလို့သိပ္ပံအရင်ပေါ်ခဲ့ရင်တော့ဘုရားတရားကိုသိပ္ပံနီးကြလို့ပြောမှာပေါ့နော်အခုတော့ဘုရားတရားကလုံးဝအကြောင်းပြုပြင်းပြင်းကိုအရင်ပေါ်ခဲ့တာဖြစ်တဲ့အတွက်ဒါဗုဒ္ဓနီးကြလို့ပဲပြောရမှာဗျာနော်
อุปาทานิสัยได้เนี่ยนาทีแท้ได้เนี่ยนาทีพอเนี่ยพระพุทธเจ้าได้อย่างเนาะแล้วคือเจ้าว่านั้นที่อยู่อย่างเนาะอยู่ว่านั้นเป็นพอเนี่ยรู้สึกได้ครับวีรมหิทุบกว่านี่ถ้าอย่างนั้นเจ้าอยู่เองหมดล่ะครับเนาะพระพุทธเจ้าเลยยอมเนาะไอ้ลือเอาที่เจเนดีบาเลยไอ้ลือเจเนย้อนไล่เลยตัวละเนาะအဲရောလိုက်တယ်ဆိုလို့ရှိရင်ဒီဖြစ်တယ်လို့သိတာဘုရားကြီးကြားတယ်သူပြောသိတယ်လို့ထင်တယ်။ဟောဒီဘိမာရေဦးရဲ့တော့သူတို့ဘုရားပြားတွေကိုသိမ့်ပန်းကြတယ်လို့ပြောမှာဟုတ်လားဗျာ။ဟောဒီဘုရားရုပ်ရည်တည်းရတော့သူဖြစ်တဲ့အမှုရတော့သူဖြစ်တော့ဟုတ်တယ်ဟုတ်တယ်အဲလိုပေါ့လား။အဲတော့သူတို့ကတော့တကယ်မတွေ့ဘူးသူကသူကလည်းသူ့ရဲ့တရားကုန်ရဲ့မှာပဲပြောတာပေါ့လား။သံဒိဋ္ဌိကတို့အာယုပတိကတို့ဩပနိကတို့ဟုတ်လား။အဲ့ဒီကိုသူ့ဟာတဲ့သိပ္ပံအတော်မှသိပ္ပံဖြစ်တဲ့အချက်လက်ကိုထုတ်ပြရတော့အဘုရားရဲ့အဲ့ဒီထုတ်ပြချက်လောက်တကယ်ပြည့်ကြပြည့်မြဲမှပြည့်မြဲမယ်လို့သူပြောချင်တယ်တော့ဘုရားရဲ့သူ့တရားဓမ္မနဲ့ဆက်လင်းတော့စိတ်ကူးရင်လုံးလုံးမဟုတ်တဲ့အကြောင်းစိတ်ထဲမှာကလုံးလို့ရပြီဗိဒ္ဓါလို့ပေါ်ရတာစိတ်ကူးထဲမှာတော့တခါတဲ့အကောင်းထဲပေါ်နေပြီမလို့လည်းတကယ်လက်တွေ့ရတော့မဖြစ်ဘူးပေါ့လားအဲ့ဒါကတော့စိတ်ကူးလိုက်တယ်ဆိုချင်းစိတ်ကူးလာမှာတော့ဖြည့်ပြီးတော့နေပြီးတော့လက်တွေ့လို့ရမဖြစ်တာတွေကတော့ဒါစိတ်ကူးရင်တာတွေကစိတ်ဓာတ်တွေပေါ့ဘုံကစိတ်ဓာတ်မဟုတ်တာသိတာလေလို့ပြောကြတယ်တော့တော့ဗုဒ္ဓကတော့ဘာသာသိရင်ကိုမဝင်တော့ဘူးလို့ဒါကြောင့်လည်းသူ့ကိုလည်းပဲဘာသာနဲ့ကြီးဘာသာမေကြီးနဲ့ပြောကြတယ်သူ့ကိုပြောကြတာလို့အဲ့ပြောတဲ့သူတွေကပဲနောက်ကြလည်းရှင်းဖို့ပါကြီးအဲစိက္ကပါကြီးလည်းလုံးဝကြတာလို့ဟောလို့ဆိုတော့အင်မတန်အလုံးကြတယ်ဒီမရှိသေးတဲ့လက်တွေ့ပြတခုကိုရတော့အဲ့တော့ဗုဒ္ဓတရားတော်လို့တကယ်သိပ္ပံတောင်းတာပေါ်လို့ကသိပ္ပံနိကြလို့ပြောရတာသိပ္ပံနိကြလို့အပြောတင်ဆုံးရလို့ဒီလိုအကျိုးတွေပြောချင်ပါတယ်ဒါကျေးဇူးတော်နေစီသောတာပန်ဖြစ်လိုက်တယ်ဟုတ်ပါတယ်တကယ်သူ့ရဲ့ဒုက္ခပြုဖို့ကြက်တာပေါ့အလိုကောင်းတယ်လို့ပြောပါမယ်နော်အဲ့တော့ဆရာကြီးမနေ့ကကိုရစိတ်လာတော့ကိုရစရာလို့အဲ့လိုပဲပြောနေကြရလို့ဆိုတဲ့ခါကျတော့ဟုတ်တယ်တဲ့ဒီလိုတာခိတ်ထုတ်တာတဲ့ဒါလေးတို့ကအကုန်လုံးတည်းတော့မှာဖြစ်လာတယ်တဲ့ဗျာတစ်ခုနဲ့တစ်ခုအနုတ္တနေသတ်ဖို့အတွက်ပယ်သွားတဲ့စကားကလေးနည်းနည်းပါးပါးလောက်ကလွယ်ပြီအကုန်လုံးကသိပ္ပံ original ရယ်ဒါခိတ်ကြီးရယ်ဖြစ်နေတယ်တဲ့သူတို့ပြောရတာဟုတ်တယ်ကျုပ်ရဲ့တော်ရီကလည်းရားမိပါတယ်ဘယ်လိုရားမိလို့ဆိုတော့ဟောလို့မဒုစာဖတ်တဲ့သူတွေမဒုစာရဲ့တကယ်ပြည့်စုံတဲ့ဒီကိုယ်ကာယကိုသူမသိဘူးလို့ပြည့်စုံတဲ့ကိုယ်ကာယမသိဘူးလို့ဆိုတာတာရဲ့ရေလို့သူရဲ့သင်္မာသဘောပေါ့နော်မသိဘူးလို့ဘာလို့မသိတာလို့ဆိုတော့တာရဲ့လူကတော့တခြားတခြားရဲ့ခါရီနဲ့ကိုယ်လွယ်နေတဲ့ဖြစ်ရကိုညီပြီးတွေ့ရတာပေါ့ကွာနော်။သာဟာသူကတော့တခြားတခြားဟာတွေမျိုးလေးရေးပြတာပဲ။ကျန်တာဟုတ်လားနော်။အရေးပြတာပဲမြင်တာဆိုတော့တခြားတခြားတွေနဲ့ထူးခြားတာကသူများပါလို့အတူမသိနိုင်တော့ဘူးနော်။သူတို့ရေးတဲ့ရေးချုပ်ပြီးပြတဲ့သူကတခြားတခြားတွေကဒီလိုပြောနေတယ်။ဟောတာကတို့ဒီလိုပြောနေတယ်။အဲဒါကွဲခြားတာရောသူများရောဟုတ်။ပြင်ပြီးရေးလိုက်တာအဖတ်ကြတဲ့သူတွေကတော့တခြားတခြားတွေကိုသူတို့ကလည်းဖတ်ကြတာပြီးတော့ဖတ်ထားပြီးသားလို့ပြီးတော့သူညီတာလည်းမသိဘူး၊ကွဲပြားတာလည်းမသိဘူးပေါ့နော်။အဲ့တော့ဩတို့သင်္ကတ်ကြတယ်ဆိုတဲ့သူတွေလို့တကယ်တော့တို့တောင်မှအဆက်နှက်ကလေးတော့ပဲသိရမယ်ဖြစ်နေပြီးရောသလားပေါ့။တို့တော်တော်ကြီးသိုးကပါနေတယ်တို့လည်းဟုတ်လား။အဲ့တော့လို့တို့ဘုရားဘာသာဝင်နေလို့တို့ဘုရားကိုတန်ကြည့်တဲ့အခါတော့ပြေးပြီးပါလေလို့ဟုတ်နော်အခုတို့နဲ့တို့နဲ့လေလေတာပေါင်းရောင်းပြီးတော့သူတို့တွေတဟိတ်တာနဲ့လုံးဝမနေဘူးတော့အဲ့လောက်နေတာတော့မကြည့်အောင်များဆရာဘုန်းကြီးဦးဇနာရဲ့ဒီကိုယ်ပိုင်ကဘယ်ဟာတော့ဦးဇနာတင်ပေးရတယ်လို့ဆိုတဲ့အခါကျတော့ဘုန်းကြီးကတရားတော်ကြီးနေပြီးတော့ကမတရားနဲ့ပြောပြတရားနဲ့ဆိုတာအပြင်ကအာရှိသေးလေးကြာတော့လုံးဝပေါ့တော့ဟုတ်တယ်ဟုတ်တယ်ကအဲ့လိုမျိုးပေါ့ဒါမတရားနဲ့ပြောတဲ့တရားလို့ပြောတဲ့ဟာလေးအပြင်အဲ့ဒါလည်းပြောသေးတယ်ဘုံတို့ပြောကောင်းတာပါတော့အဲလိုမဟုတ်ပဲနဲ့သူရဲ့ဝိจิตာလက္ခဏာဖြစ်တဲ့ကိုယ်ပိုင်းစကားတရားလေးလို့ပြီးတယ်လို့ဆိုတော့ဟာတို့တော်တော်မသိသွားတာပါလားလို့အဲ့ဒါကျွန်တော်ကတော့ပြောတာဒါတော့တစ်လုံးနဲ့ပြည့်စုံတယ်ဒီနေ့ပြောတာပါတယ်ဒီလုံးပြောတာဒီလုံး
แค่ลงย่อแค่ลงย่อหาไว้หมดแล้วคือเดี๋ยวนี้เนี่ยทีนี้มีอะไรแต่ได้รู้บางทีเนี่ยได้ที่เข้าไปในมาดามอ่ะพี่เพราะว่าที่อันที่ญาณนี่ก็เทวาธิบดีอ่ะบางทีเนี่ยสุปริตาก็เลยเนี่ยธีรมาธิสุภาวาสก็เนี่ยได้นี่เนี่ยเอาป่ะเอาป่ะโอ้ก็ได้ใหญ่ขึ้นชาวไอ้เนี่ยอย่างนี้ที่ตัวเนี่ยแต่มันก็มันเนี่ยเยอะที่จะเนี่ยด่าก็ได้ว่าแล้วก็คือเนี่ยแกนี่เยอะอจุหาอภิชิตาราดิไม่เข้าหรอกเลยเออเนี่ยเอาป่ะอจุเนี่ยจริงๆผิดตาราดิดูแล้วก็เลยว่าตัวอ่ะเข้าป่ะแต่ทีนี้เจ้าก็ใช้เนี่ยกรรมนี่ด่าจ้ะแต่ว่าเดี๋ยวมันเนี่ยเนาะโหตรุเทราก็ก็มาล่ะครับกรรมมันเนี่ยได้แล้วတကယ်ကံကိုမြင်ဝိရက်လည်းမြင်မှာတော့တကယ်ကံကိုမြင်လို့ပြင်ဒီကံဘယ်ဟာမွေးလာတာတုံးလို့လူကလေးတယောက်ကြောက်ရအောင်ဆိုတော့ကြောက်ရအောင်ဒါကဘာလို့မွေးလာလဲလို့ခါတာလဲမှာမဟုတ်တာကြတော့တကယ်ကံကိုမြင်ဒီကံဘယ်ဟာလာတာတုံးတော့မေးမိမှာပဲကြာဒီကံဘယ်ဟာလာတာကိလေသာလာတာပေါ့ဒါလို့တန်းပြောမှာမဟုတ်တာတော့ဘာလို့လဲဆိုတော့လူလုံးလို့ပေါ်ပါလို့ပြောရတာတော့လူစုကံကလူမလို့ခင်တော့ကံမဖြစ်ခင်တော့လူကမရှိလို့လားကွာလို့မေးတယ်။လူလုံးလို့ဆိုလို့ရှိရင်အဲလူစရှိကြတဲ့ကံပါလာလို့လားပေါ့။ဟုတ်ပါဘူး။အဲ့တော့ဟာလူစရဲ့လူစရှိရတာနဲ့တောင်မှကံပါမလာဘူးလို့ဆိုလို့ရှိရင်ကံလူလုံးလို့ပေါ့ကွာ။ဒီလူထဲမှာတစ်စုံတစ်ခုပြီးသွားတဲ့ကိလေသာတစ်ခုဝင်လာမှသာလူကလုံးတာလို့ဆိုတော့ဘာလူကပရာဟလုံးတဲ့သူမဟုတ်တော့ပါဘူး။တကယ်ကြတော့ကိလေသာပဲဖြစ်တယ်ကံကိုသိရင်ကိလေသာကိုအကြောက်ကိုကောက်တယ်။ကံကိုသိရင်ဝိသက်ကိုလည်းမိမိအောင်ကောက်ရမှာ။အဲ့တော့ဒီဝိသက်နဲ့ဒီကိလေသာနဲ့ဆက်တာလည်းပဲဝိသက်သိရင်လည်းကိလေသာကောက်ရမှာ။ကိလေသာသိရင်လည်းဝိသက်ကောက်ရမှာ။အဲလိုလိုဖြစ်တဲ့အတွက်ဘုရားနဲ့အဲ့ရမှာမကောက်နိုင်တာကံမသိတာ။အမှန်တော့ကံလည်းပဲပြီးပြင်းနေရလည်းပဲအပြောနေကြတယ်။ကံကိုပြောမစင်တော့အဲတို့စားရပြီတဲ့တော့တောက်ကြတာပေါ့ဗျာလူတွေကဖြစ်ရအဲ့ဒါကိုပြောရတာပေါ့အကျန်ကြီးတို့ရေးလို့စားတင်တဲ့အခါမှာလို့တော့စားရတာအားလို့မလုပ်ကြည့်ကြပဲတကယ်လူရဲ့ဖြစ်သိဖို့လားကိုကိုယ်တိုင်ကလူမှဖြစ်နေဖို့ကိုမြင်တဲ့ဟာကလားပူချပြတတ်ပါလို့လားဘယ်စိတ်ဉာဏ်ကလူကလည်းဘယ်လိုပူချကြတာတော့ကျေကျေတော့စိတ်ဉာဏ်ကလည်းအပူကလူဘယ်လိုဖြစ်တယ်အေးရလူဘယ်လိုဖြစ်တယ်ပထူရလူဘယ်လိုဖြစ်တယ်ဆိုတာမျိုးတကယ်မြင်ပြီးမှပြောနေတော့တရုပ်တွေပါတာပေါ့ဗျာတော့အမှန်စာဟောတယ်ဆိုတဲ့သူတွေကမျက်မှန်ကြည့်တယ်လို့မျက်မှန်ကြည့်လာသွားတယ်ဆိုတာစာမှတ်တဲ့ကလေးတွေကြိုက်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 ပြီးသူသွားကြတာတော့အဲလို့ဆိုတော့ဒါတို့ဟာမပြေရတော့ဘူးသူပြောရဲ့ပြောရဲ့ဆိုတာပဲဟုတ်တယ်ကြည့်ရပြီးတော့တော့ကြည့်ရအောင်ဟုတ်တယ်ကြည့်ရတဲ့ကြားရတဲ့ဒီတိုင်းလည်းဟုတ်တယ်ဟုတ်တယ်အဲ့တော့သာမတ်တိုင်လေးတွေနဲ့ပြောရတာကနိုင်နာတဲ့သူတရားနိုင်ကြွားတဲ့သူကသာမတ်တိုင်သာမတ်တိုင်မြင်တော့ပို့ကြတဲ့သူကတော့သာမတ်တိုင်လေးကိုပဲစမ်းစမ်းပြီးကြွားဒီတိုင်းထွက်တော့မယ်ဒီကိုတိုင်းမြင်ဒီတိုင်းမြင်ပြီးမှဒီတိုင်းထွက်တာပေါ့ဒါဟုတ်ဒီတိုင်းသုံးတော့မယ်ဆိုရင်အဲ့ဒီတိုင်းထွက်တော့မယ်ဆိုနောက်ဒီတိုင်းမြင်သာမတ်တိုင်ပေါ့ဗျာသူကတော့မြင်ပြီးပြောနေရတာဖြစ်တယ်ဆေးဝင်တလားရှိတယ်။အဲ့ဒါကြားရတဲ့သူကအဲ့ဒီမှတ်တိုင်ကိုမြင်တာမဟုတ်တာဆိုတော့မသိလေတာပေါ့ဝိချာဝိချာနဲ့တော့အဲ့ဒါမသမိရပဲလို့ပြောအောင်ပေါ့တော့တကယ်လူတွေကဖြစ်ရကိုကိုမြင်တယ်လို့သူမြင်တယ်။သူမြင်သူတွေကကြမှာအဲ့ဒီရေရနေပြီးသူရဲ့အလုံးလုံးပုံကိစ္စတွေကိုဒါပုစ္ဆာသူကညောဆိုသွားပြီးလို့ဆိုတဲ့ခါကျတော့သူတို့လည်းပဲကိစ္စတော့မသိဘူး။လူရဲ့ပြည့်ရတော့ဒီလေလို့ဆရာကပြောဒီလိုလူရဲ့ပြည့်ရကဘယ်လိုသိတာတွေထောင်ရပါလဲလို့ဆိုတော့ပို့ချလိုက်တော့ဟောတန်းနဲ့တွဲပါတော့ရတော့အဲလိုမျိုးလို့ပို့ချပြကြပါလို့ဆိုတော့တကယ်ကြားရင်းနဲ့အဲ့ဒီအရာကံမမြင်တာပဲဗျာကံမမြင်တော့အဲလိုစန္ဒထားကကြောက်ပြောတာပဲဗျာပြီးတော့ကံမမြင်တော့လက္ခဏာလည်းမမြင်တာပဲဗျာကံမမြင်တော့ကဲခိုးတာကြီးလားဒီလိုလူကောင်းလားလူဆိုးလားလို့ဆိုတာကလေးရတာပြီးပြောရတယ်ကောအဲတကယ်လို့မွေးစေပါးတွေနဲ့ကတောက်စားပြီးတော့နေကြည့်တာဒီလိုအတော့ကြတဲ့လူလားတော့မကြတဲ့လူလားလို့ဆိုတာလူတိုင်းပြောနိုင်ကြတာတော့ဆိုတော့ဒါကံကိုပြောတာပဲမဟုတ်လားလူပြောတာပေါ့ကံပြောတာပဲလို့ဆိုတော့အော်ဒီကံရဲ့လက္ခဏာပဲတော့မကြဘူးနတ်ကဖြစ်တယ်လို့ဆိုတာကံရဲ့လက္ခဏာပဲအာလူဖြစ်တယ်လို့ဆိုတာလေကံရဲ့လက္ခဏာပဲဒုက္ခပဲပေါ့ကောလူပြည့်ဖြစ်တယ်လို့ဆိုတာလည်းအာဒါတန်ရဲ့လက္ခဏာပဲ
ดีว่าอสารว่าတော့ဒီကနေမလို့ခင်တော့သူသူသားဒီကနေလုံးလိုက်တဲ့အခါမှာဒီလူလူလို့ပြရတယ်လို့ဆိုတယ်။ဒါလူကသိုးလို့မဟုတ်ဘူး။ကံသိုးလို့ပဲလို့ဆိုတော့ဒါဒီကဟာဒီခိုးတယ်ဆိုတဲ့အဖြစ်ဟာလူရဲ့လက္ခဏာမဟုတ်ဘူး။ကံရဲ့လက္ခဏာပဲလို့ဆိုတာမျိုးသတိရပါတော့။အဲလိုမျိုးဖြစ်